င်္ဂလာပါခင်ဗျာကေရှော်ပင်ကပြန်လည်ပြီးတော့ကျူဆူလိုက်ပါတယ်ဒီနေ့ကေရှော်ပင်ကထပ်မံမိတ်ဆက်ပြီးတော့ရောင်းချပေးချင်တာတော့ကိုရီးယားနိုင်ငံဒန်ဝွန်ကုမ္ပဏီကနေပြီးတော့ထုတ်လုပ်ထားတဲ့ဒန်ဝွန်အမှတ်တစိတ်ကိုရီးယားဂျင်ဆင်ဆေးဝါးတွေကိုကျွန်တော်ဒီရောင်းချပြန်မှာဖြစ်ပါတယ်နော်ဖြည့်စွက်စာတွေပေါ့နော်ဒီနေ့โอเคဒါတကယ်ကိုအရေးကြီးပါတယ်ကိုရီးယားနိုင်ငံမှာဟိုးရှင်းနှစ်ပေါင်းများစွာဒဲကနေပြီးတော့ကျွန်တော်တီရှိလာခဲ့တဲ့ကိုရီးယားနန်တွင်းမှာအသုံးပြုတဲ့အမှတ်တစိတ်ဖြစ်ပါတယ်အဲ့တော့တော်တော်လေးကိုကျွန်တော်အားနေတယ်တကယ်ပါကိုရီးယားကားကြီးကြည့်ဦးတယ်လေဟိုမှာဗရင်ကြီးတွေအဲအဲ့လိုမျိုးအဲတော်ထဲမှာအဲ့လိုမျိုးသူတို့ခက်သေးရနေစပြီးတော့နန်းသွင်းမှာအစင်တစိုက်ပေါ်ဆက်ပြီးတော့သုံးဆွဲလာတဲ့ဤပညာတွေကိုကျွန်တော်ဒီဘက်ခင်မှာတော့ဒီတန်ဝန်ကုမ္ပဏီကနေပြီးတော့ပြန်လည်ပြီးတော့ဒါပြုပြင်ပြီးတော့အခုလိုမျိုးကျွန်တော်စေးတောက်ပုံစံလေးတွေကိုထုတ်လုပ်ပြီးတော့ရောင်းချတာဖြစ်ပါတယ်။ Okay အဲ့တော့တန်ဝန်ကုမ္ပဏီကနေပြီးတော့ဒီနေ့ရောင်းချမယ်ကိုရီးယား rap ဂျင်ဆင်စေးတောက်လေးတွေအကြောင်းကိုကျွန်တော်ဒီနေ့အသေးစိတ်ရှင်းပြမှာဖြစ်ပါတယ်။တော့ညီမလေးနော်ကိုရီးယားနိုင်ငံမှာဆိုရင်တော့ဂျင်ဆင်းကတော့တကယ်ကိုဒါအဖိုးတန်တဲ့ဒါနော်အဓိကပစ္စည်းပဲနော်အခုတို့ဒီမြန်မာနိုင်ငံမှာဆိုရင်ကချင်ပြည်နယ်ကထွက်တဲ့ဒီရှီဘရီတို့လိုမျိုးပဲဒါကိုရီးယားနိုင်ငံမှာတော့ဒေသထွက်မှာပါတကယ်ကိုနည်းနည်းကြည့်ရပါကိုရီးယားနိုင်ငံထွက်တဲ့ဂျင်ဆင်းကသူ့ရဲ့အမျိုးအစားလည်းကောင်းတယ်ပြီးတော့အာနိသင်ရလည်းတကယ်ကိုဒါအစွမ်းထက်တဲ့အတွက်သူတို့ဟိုးကိုရီးယားရှေးဘရင်ကြီးတွေလက်ထက်တွေရနေပြီးတော့အခုချိန်ကြီးကိုဒီဇိုင်းမမတ်သူတို့ဒါတည်ဆောင်လာပြီးတော့အခုချိန်ကြီးသုံးဆွဲနေတဲ့ဟန်တွင်းတိုင်းစီဆစ်ဆစ်ဖြစ်ပါတယ်ဗျာ။โอเคအဲ့တော့ခလို့စပြီးတော့ကြည့်လိုက်မယ်ဆိုရင်တော့သူ့ရဲ့ပုံစံကတော့เนาะလုံးဝစေးတောင့်လေးတွေเนาะအာလုံးဝကပ်ဆူးလေးတွေเนาะကပ်ဆူးလေးပုံစံပဲသူထုတ်လုပ်ထားတယ်။ကပ်ဆူးလေးတွေမှာ तू ကတတောင့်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 ကိုပက်ကေ့ဂျင်တစ်ခုစီထုတ်လုပ်ထားတယ်။မြင်တွေ့နေကြစေးဘူးတွေကြအဲ့လိုမဟုတ်ဘဲနဲ့စေးဘူးထဲမှာကိုအလုံးလေးကျော်ပြီးတော့ထည့်ထားတာ။အဲ့လိုကြောင့်ဘာဖြစ်လဲဆိုတော့စေးဘူးတစ်ခါဖွင့်နေတစ်လုံးနှိုက်တဲ့အချိန်မှာသူကအဆူပြန်တာ။အဆူပြန်ပြီးတော့သူ့ရဲ့တကယ်ထိုက်တဲ့အားလေးတွေမရရှိတာမျိုးတွေရှိတယ်။ဒါပေမဲ့ तू ကတော့အဲ့လိုမျိုးမဖြစ်အောင်လို့ဒီကပ်ဆူးတစ်လုံးချင်းစီကို तू ကနော်မကာဗလီအုပ်ပြီးတော့သူတက်တက်ရရလေးသူကတီတီထုတ်လုပ်ထားတာဟုတ်စပြီးတော့တွေ့ရှိရတယ်ဗျဒီမှာထပ်ပြီးတော့ကြည့်လိုက်မယ်ဆိုရင်သူကဘူးပုံစံနော်ဘူးပုံစံကလည်းနော်လက်ဆောင်ပေးမယ်ဆိုရင်အရန်ကိုဒါအဆင်ပြေတဲ့ဘူးပုံစံလမ်းတွင်တိုင်းစီးတွေပုံစံကိုသူကပက်ကေ့ချင်းကနော်တက်တက်ရရလေးသူတီတီထုတ်လုပ်ထားတာကိုကျွန်တော်တွေ့မြင်ရတယ်ကဲဒီမှာအပေါ်မှာကြည့်လိုက်မယ်ဆိုရင်တော့ငါဒီမှာသူဂျင်ဆင်းတွေ့တယ်နောက်တစ်ခုဘာထပ်ပါသေးလဲဆိုတော့လင်းစီးမှုလင်းစီးမှုကတော့ဒါကိုရီးယားနိုင်ငံတာမကတရုတ်နိုင်ငံဂျပန်နိုင်ငံအထိပါတာကြော်ကြားတယ်ပြီးတော့နော်ဆက်ဂျိုနော်ဆက်ဂျိုလို့ပြောရမှာနော်တမင်ပေါ့နော်အဲ့ဒီတမင်ဂျိုမှကျွန်တော်အမှုန်ကျိတ်ပြီးတော့အဲ့ဒီထဲကရတဲ့တဘာဝပစ္စည်းတွေအစီနှစ်တွေကိုထုတ်ပြီးတော့မှဒီထဲမှာထပ်ပြီးတော့သူကထည့်ထားသေးတယ်ဟာတော်တော်လေးတော့အားကောင်းမဲ့ပုံစံပဲလားနော်သူကပြောနောက်တစ်ခုထပ်တွေ့တာ Royal Jelly ဟာဒါလည်းမိုက်တယ်ဗျာနော် Royal Jelly Royal Jelly ကဘာလဲဆိုရင်ကိုတို့ဒီပြားရည်ရနေပြီးတော့တစ်စက်ပြန်လေပေါင်းခံပြီးတော့ထုတ်လုပ်ထားတာဗျာเนาะအဲ့တော့ Royal Jelly လည်းပါတယ်ဆိုတော့အားလုံး၄မျိုးတိတိကိုဒီထဲမှာ၄မျိုးပါဝင်ထားတယ်ဗျာ Okay အဲ့တော့တစ်မျိုးချင်းစီမှာသူ့ရဲ့အားလေးတင်တယ်ရှိတယ်ဗျာဘာတွေကောင်းတယ်ဘာတွေကောင်းတယ်ဘာတွေဟိုဘယ်လိုမျိုးเนาะအချိုးတွေတက်ရောက်မှုတွေရှိတယ်ဒါလေးကိုကျွန်တော်ရှင်းပြမယ်အားလုံး၄မျိုးအဓိက main ingredients ကကျွန်တော်၄မျိုးပါဝင်ပါတယ်ချင်းစင်းပါဝင်တော့ကြောင့်အရွယ်မတိုင်ပြီးအိုမင်းရောင်ကျော်ကာကွယ်ပေးတယ်ပြီးတော့လင်းစည်းပါဝင်တယ်เนาะဒါကြောင့်အသေးကြောကတွေကာကွယ်ပေးတယ်နောက်တစ်ခုကပါလဲဆိုတော့အစွမ်းနာပြောတဲ့ဆက်ချူအုံနောက်နဲ့အောင်ကြောအားဖြည့်ပြီးတော့မှတ်ညာကောင်းစီတယ်နောက်ပြီးတော့နောက်ဆုံးတစ်ခုက Royal Jelly Royal Jelly ကဘာလဲဆိုတော့သွေးကြောထဲမှာရှိတဲ့အစီအပင်တွေကိုခြေဖြတ်ပေးတော့ကြောင်သွေးလည်ပတ်မှုကိုပုံမှန်ပြန်ဖြစ်စေတယ်တော်တော်လေးမိုက်တယ်သွေးထဲမှာရှိတဲ့အစီတွေအစီဖြတ်ပေးတာဆိုတော့ကိုလက်စတရောတက်နေတဲ့သူတွေသွေးဒိုးသမားတွေအဲဒီလိုလူမျိုးတွေကျွန်တော်တောက်သုံးတင်နေတယ်နောက်ပြီးတော့ Vitamin B Complex ကထပ်ပြီးတော့ပါသေးတယ်ဗျာနော် Vitamin B Complex ကိုထပ်ပြီးထည့်ထားတဲ့အတွက်သူအုံနောက်နဲ့အောင်ကြောတွေအားဖြည့်ပေးပြီးတော့မှတ်ညာကိုတူပါစီတယ်ဗိုက်တာမင် E လည်းထပ်ပါသေးတယ်ဗျာเนาะဗိုက်တာမင် E ထပ်ပါဝင်တဲ့အတွက်ကြောင့်ကိုခံစွမ်းအောင်မြင့်တင်ပေးပြီးတော့ကျွန်တော်တို့ဗက်တီးရီးယားတွေနဲ့ဒီယောဂါပိုးတွေကိုကာကွယ်ပေးစေတယ်ဗျာเนาะအန်တီဘော်ဒီအရင်မြင့်သွားပြီเนาะဘော်ဒီအထဲမှာရှိတဲ့ဒီအန်တီဘော်ဒီကအရင်မြင့်သွားတဲ့အခါကျတော့အခုလိုမျိုးသူကပြန်လည်ပြီးတော့ကာကွယ်ပေးတာဖြစ်ပါတယ်ဗျာအဲဒီမှာဆိုတော့เนาะအစောပြောတဲ့ကိုတို့ဆက်ဂျူလေးပေါ့เนาะစပင်တန်စွမ်းစီပြီးတော့စပင်ကျွတ်ချင်းမှာကာကွယ်ပေးတယ်ဝါရမ်းလိုက်တယ်เนาะဒါစပင်ထိပ်ပြောင်းတဲ့သူတွေเนาะအပြည့်တော့စပင်ကျွတ်တဲ့သူတွေအဲဒီလိုမျိုးတွေဆိုတော်တော်လေးအဆင်ပြေတယ်နောက်တစ်ခုက supplement တွေမှာတကယ်ကောင်းနေဟာเนาะမျက်စိအားကောင်းစေပြီးတော့မျက်လုံးနဲ့ပတ်သက်တဲ့ယောဂါတွေကာကွယ်ပေးတယ်ဗျာဟာเนาะဒီဆက်ကြိုကနေပြီးတော့သူထုတ်လုပ်ထားတာဗျာเนาะအများကြီးပဲဗျာเนาะပါတယ်ဗျာเนาะပြီးရင်နောက်တစ်အုံနောက်နေအာယုကြောအားဖြည့်ပြီးမှညံအောင်ကောင်းစေတယ်အာဒါလည်းဟုတ်တယ်အသက်ကြီးလာတဲ့ခါမှာเนาะလူကြီးတွေကမေ့တတ်တယ်เนาะဘယ်လိုသွားခဲ့တယ်ဘယ်လိုလာခဲ့တယ်အဲဒီလိုမျိုးသူတို့တချို့ဟိုမှညာတိတ်ပြီးတော့တတိမရတော့ဘယ်အဲ့လိုမျိုးချိန်မှာတော့အုံနောက်ကိုပြန်လည်ပြီးတော့အားဖြည့်ပြီးတာဟာတကယ်ပိုက်အာယုံကြောအားစီတက်တက်ဝင်တောင်းနေကြမလို့တော့မှန်နေဗျာညီမလေး
ဟုတ်တယ်ဗျာเนาะပြီးတော့နောက်တစ်ခုပါလဲဆိုတော့စိတ်ကိုကြည်တင်လန်းဆန်းစေပြီးတော့စိတ်ဖိစီးမှုတွေကိုရော့ချပေးတယ်ဗျာဟမ်ဒါဆိုရင် depression ဝင်တာတွေပါလိမရှိတော့အများအားစိတ်ကြည်ပြီးတော့လန်းနေကိုခံစွမ်းပါမြင့်တင်ပြီးတော့အာရုံကိုပြည့်စေဒါတော့အမျိုးသားတွေအတွက်တကယ်ကောင်းပါတယ်เนาะကိုခံစွမ်းတွေမြင့်တင်ပြီးတော့အာရုံကိုပြည့်ဖြိုးစေတဲ့အတွက်ကြောင့်ကျွန်တော်တို့เนาะဒါအများအားထိုင်တိုင်းမိုင်းဖြစ်မနေတော့ဘဲနဲ့เนาะအပြင်တွေပါတော့ရင်တက်တက်ကြွကြွနဲ့ဒါအလုပ်ငန်းဒီကိုပြန်လည်ပြီးတော့လုတ်ကိုင်းနိုင်စီမှာဖြစ်ပါတယ်ဗျာဂျင်စင်ဗျာလာပြီရှာကြီးလာပြီเนาะဒါဂျင်စင်ဒါကိုရီးယားနိုင်ငံအဓိကဒါထုတ်လုပ်ထားတဲ့ဂျင်စင်သူကတော့အရွယ်မတိုင်မီအိုမင်းချင်းအောင်ချင်းကိုကာဝယ်ပေးတယ်ဟုတ်တယ်အဲ့တော့ကိုရီးယားလူမျိုးတွေကျွန်တော်ကြည့်လိုက်မယ်ဆိုရင်เนาะအသက်60ဆိုရင်မဲ့လည်းဒီချို့ကျွန်တော်မိမပြန်နုတယ်နုပြိုတယ်ဘာလို့သူဂျင်စင်ကိုအမြဲတမ်းပြီးဝဲတယ်ပြီးအသက်ရှည်တယ်เนาะโอเคအဲ့တော့အရွယ်မတိုင်ခင်အိုမင်းချင်းအောင်ချင်းကိုကာဝယ်ပေးတယ်နောက်တစ်ခုကအုံနောက်နဲ့အာကျွန်တော်ပျက်စီးစေနိုင်တဲ့ဆဲတွေကိုเนาะပြန်လည်ပြီးတော့ဒါခြေဖြတ်ပြီးတယ်ဒါဆိုရင်စောနာပြောခဲ့တဲ့ဒီအုံနောက်နဲ့အာယုံကျော်ဆိုကျွန်တော်လေဖြတ်နိုင်ခြေရှိတဲ့သူတွေเนาะလေဖြတ်ထားတဲ့သူတွေဒီလိုလူမျိုးတွေအတွက်ဆိုရင်လည်းပြန်လည်ပြီးတော့တောက်သုံးမယ်ဆိုရင်ဟာကိုယ့်ရဲ့ဒီအုံနောက်တွေအာယုံကျော်လေးတွေကပြန်လည်ပြီးတော့တန်ဆွမ်းစေပြီးတော့ဒါကိုယ့်ကိုဒါပြန်လည်ပြီးတော့เนาะလိုချာတက်ကြွလာစီမှာဖြစ်ပါတယ်နောက်တစ်ခုကဘာလဲဆိုတော့တွေးကျော်ထဲမှာရှိနေအဆီတွေအရန်ရေးကြည့်ရပြာတွေးကျော်ထဲမှာအဆီလေးတွေပိတ်နေတဲ့အခါမှာတွေးတဲ့အောက်ဆီဂျင်ကောင်းစွာမရတော့ဘူးမရတဲ့အခါဘာဖြစ်လဲတွေးတဲ့မှာအဆီလေးတွေရှိနေတယ်တွေးတဲ့ဘက်ကမကောင်းဘူးနေရာထိုင်တာ time mind လာတယ်တို့ပြောလူကနှုံးလာတယ်နော်အဲ့လိုမျိုးတွေတွေးရတယ်ဒါလည်းပါတယ်နောက်တစ်ခုအခြေပြားပျော့တွဲမှုကိုကာကွယ်ပေးစေတယ်ဒါကဘာလဲဆိုရင်ကျွန်တော်တို့တက်ကြီးလာတဲ့အခါမှာပရည်တွေတွန့်လာတာရေပြားတွေတွဲကျလာတာအဲဒီလိုလူမျိုးတွေအတွက်ဆိုလေအတော်တော်လေးကိုမိုက်တယ်ဗျာနော်ပြန်လည်ပြီးတော့ဟန်တာပြီးအသားရည်ကိုကြည်နေတင်းပကအရွယ်တင်မြုပ်ပြူစီဒါတော့မှန်ပါတယ်ဗျာနော်ဂျင်စင်းနဲ့ဒါထုတ်လုပ်ထားတဲ့ cosmetic တွေတော်တော်များများတော့ကျွန်တော်တွေ့ဘူးတယ် skin care တွေတော်တော်များကျွန်တော်တွေ့ဘူးတယ်ဂျင်စင်းကနော်ပြန်လည်ပြီးတော့အသားရည်တွေကိုပြန်လည်ပြီးတော့မြုပ်ပြူစီတာဒါတကယ်လက်တွေ့ပါနော်ဒါတော့တော်တော်လေးမိုက်ပါတယ်နော် link zip ဖြစ်သွားပြီ link zip ကကြတော့ကျွန်တော်ခုခံမှုဆဲတွေကိုဖြစ်တော့ကိုခံဆွမ်းအောင်ပြန်လည်ပြီးတော့ညှင့်တင်ပေးတယ်ခုခံဆွမ်းအောင်ညှင့်တင်ပေးတာပဲတွေးတွေးရှိ glucose အာဒါတခြားတွေကိုရှော့ချပေးတဲ့စီချိုယောဂါကိုကာွယ်ပေးတယ်တန်းနာရင်ကျက်ဆိုတဲ့ဟာတော်တော်လေးခက်ခဲတယ်ဟောအသက်ရှူလို့မဝဘူးမောလာတယ်ရင်တွေကျက်လာတယ်အဲ့လိုမျိုးနော်ဟိုလှုပ်ရှားမှုတွေနှေးကွေးလာတယ်အဲ့လိုမျိုးလူတွေအတွက်ကိုဒါတော်တော်လေးကိုအဆင်ပြေတယ်နော်အဆုတ်ရောင်နော်အဆုတ်ရောင်ဆိုတော့အသက်ရှူလမ်းကြောင်းဆိုင်ရာပြဿနာရှိနေတဲ့လူတွေနော်အဲ့အဲ့အနေမှာတဆင့်ဒါအဆုတ်သေးကိုကျွန်တော်တို့ဒါဘက်တီးရီးယားတွေဝင်ပြီးတော့အဆုတ်ရောင်နဲ့ဝေဒနာကိုခံစားနေရတဲ့လူတွေဒီလိုလူတွေအတွက်ဆိုလည်းပြန်လည်ပြီးတော့သူကရှော့ချပေးတယ်နောက်တစ်ခုကပါလဲဆိုအသားရည်ကိုကြည်လင်ဝင်ပပြီးတော့အရွယ်တင်လူပြိုစီတယ်နောက်ပြီးတော့အသေးယောဂလင်းစည်းအသေးအာတိုစေးဆိုတာကျွန်တော်ကြားဘူးပါတယ်เนาะအဲ့တော့လင်းစည်းနဲ့ထုတ်ထားတာเนาะတက်တက်လင်းစည်းလေးတစ်ခုပဲထည့်ပြီးထုတ်ထားတာဟိုဘာအရက်တွေရက်ထဲမှာပါတဲ့အယ်လ်ကိုဟောအဲသူကအက်ဆစ်တွေเนาะအဲ့ဒီဟာတွေအကုန်လုံးအသေးရဆစ်တဲ့နေရာမှာပို့ပြီးတော့ကောင်းမွန်သူကလှုပ်ဆောင်ပြီးမှာဗျာဟာလင်းစည်းရတယ်ဒါသူလည်းတော်တော်လေးကိုမှိုက်တယ်ဗျာအားလုံး၄မျိုးအဓိက main ingredients ကကျွန်တော်၄မျိုးပါဝင်ပါတယ်သူကဘာလဲဆိုရင်တော့ Royal Jelly ရဲ့เนาะကိုရီးယားနိုင်ငံထုတ်လုပ်ထားတဲ့ Rap Ginseng မတူးเนาะ Ginseng ထဲမှာမှ3နှစ်သား Ginseng ရှိတယ်2နှစ်သား Ginseng ရှိတယ်ကျွန်တော်6နှစ်စိုက်တဲ့ Ginseng ရှိတယ်10နှစ်စိုက်ထားတဲ့ Ginseng ရှိတယ်အာနိသင်တွေမတူပါဘူးအဲ့ဒီမှာမှစိုက်ပျိုးထားတဲ့ Ginseng နဲ့တောတွေတောင်တွေမှာပေါက်တဲ့ Ginseng နဲ့လည်းမတူပြန်ဘူးညာเนาะအဲ့တော့သူကကြတော့တဘာဝရတဲ့ Ginseng နဲ့ထုတ်ထားတာအဲ့တဘာဝ Ginseng ဆိုတာစိုက်ထားတာမဟုတ်ဘူးเนาะအဲတော်ထဲမှာလိုက်ရှာပြီးတော့မှရတဲ့ပေါက်နေတဲ့ဂျင်ဆင်းကိုယူပြီးတော့မှ modify ပြန်လုပ်ပြီးတော့မှဒီကပ်ဆူးလေးကိုထည့်ထားတာဒါကြောင့်မလို့ဈေးကလည်းသူတို့ကြီးတယ်အဲဂျင်ဆင်းလေးနဲ့မတူလုံးဝမတူဂျင်ဆင်းမှာဂျင်ဆင်းအမျိုးအများကြီးရှိတယ်ဗျာအမှမှတော့ rap ဂျင်ဆင်းကိုအသုံးပြုထားတယ် okay နောက်တစ်ခုက lingzi เนาะ lingzi မှာမှလည်းဒါ lingzi ကတော့ကျွန်တော်တရုတ်ပြည်မှာလည်းတွေ့တယ်ကိုရီးယားမှာလည်းတွေ့တယ်เนาะအဲ့ဒီ lingzi ကိုအဓိကသူတို့ပြန်ပြီးတော့ဒါပြန်လည်ပြီးတော့ modify လုပ်တယ်လုပ်ပြီးတော့ lingzi ကိုဒီထဲမှာထည့်သွင်းထားသေးတယ်အစောနာပြောတဲ့ကျွန်တော်ဒီမှာရှိတဲ့တမင်ဂျိုပေါ့ဗျာเนาะတမင်တော့ဆက်ပေါ့ထားပါတော့တမင်ဂျိုပေါ့အဲတမင်ဂျိုကိုသူတို့ခြေလိုက်တာအမုံနေဖြစ်သွားခြေပြီးတော့မှလုံးဝကျင်ညက်တဲ့အထိခြေပြီးတော့မှတမင်ဂျိုဒီကပ်ဆူးထဲမှာထပ်ပြီးတော့ထည့်ထားတာဗျာเนาะနောက်ဆုံးတစ်ခုကတော့ Royal Jelly ပါတယ်အဲ့တော့တော်တော်လေးကိုပြည့်ပြည့်စုံနဲ့ဒါဖြည့်စွက်စာထဲမှာပါတယ်ဗျာအဲ့တော့ဒီဘူးကြီးထဲမှာအလုံးဘယ်နှလုံးပါလဲဆိုရင်အလုံး120ပါတယ်တရက်ကိုတောက်အောင်တလုံးပဲအဲတရက်ကိုတလုံးပဲတောက်မယ်ဆိုရင်တော့120ဆိုတော့ကျွန်တော်တို့ရက်4လလောက်တောက်လို့ရတယ်เนาะအလုံး30ဆိုတော့အများကြီးတောက်လို့ရတယ်အားလုံး4လစာလောက်တောက်လို့ရတယ်အခုကျွန်တော်တို့မောင်နှမနှစ်ယောက်ကြီးညာနေတဲ့အချိန်မှာကိုရီးယားနိုင်ငံဒန်ဝန်ကုမ္ပဏီကထုတ်လုပ်တဲ့ဒီဂျင်ဆင်းဆေးဘူးယူရရှိမယ်ဈေးနှုန်းကတော့9,900ကျပ်ဆိုတဲ့ဈေးနှုန်းနဲ့ရရှိမှာပဲဖြစ်ပါတယ်9,900ကျပ်ဆိုတဲ့ဈေးနှုန်းနဲ့
ရရှိမှာပဲဖြစ်ပါတယ်အဲ့တော့အလုံး120ပါတယ်တရက်ကိုတစ်လုံးတောက်မယ်ဆိုရင်4လတိတိတောက်လို့ရမှာဖြစ်ပါတယ်ကိုယ့်ရဲ့အဖေမိတွေကိုကတော့မယ်လက်ဆောင်ပေးမယ်အဖိုးတွေအဖွားတွေကိုပြန်လှည့်ပြီးတော့ကတော့မယ်ဆိုရင်တော့တကယ်အဖိုးထိုက်တန်တဲ့ဒံဝန်အမှတ်တစိဒါကျွန်တော်ဂျင်စင်စေးတောင်းနေပဲဖြစ်ပါတယ်ဗျာအဲ့တော့9000 9000ကျက်နဲ့အခုဖုန်းဆက်ပြီးပါပြီးမှတာနဲ့ဒီစင်းလုံးနဲ့ရရှိမှာပဲဖြစ်ပါတယ်ဗျာအဲ့တော့နောက်လာမယ့် Facebook ပင် season မှာလည်းကျွန်တော်တို့ကဘလိုမျိုးကိုရီးယားပစ္စည်းအသစ်ဆန်းလေးတွေကိုထပ်မံပြီးတော့မိတ်ဆက်ပေးအောင်လဲဆိုတာကိုကျွန်တော်နဲ့အတူလိုက်ပြီးတော့ကြည့်ရှုထိုက်ကြရအောင်ဗျာ